မြန်မာနိုင်ငံမှာရရှိမဲ့ရင်းနှီးမြှုပ်နှံမှုအခွင့်အလမ်းတွေအကြောင်းဆွေးနွေးပွဲတရက်ကိုထိုင်းနိုင်ငံဘန်ကောက်မှာလာမယ့်ဩဂုတ်လနဲ့ကျင်းပဖို့ရှိနေပါတယ်။ဒီပွဲကိုမြန်မာနိုင်ငံစာယာထိုင်းတန်ရုံကပံ့ပိုးပေးတာဖြစ်ပြီးမြန်မာနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုစာယာနောက်ဆုံးရအချက်အလက်တွေကိုဝင်ပြဖို့ရှိရလို့သိရပါပါတယ်။မြန်မာနိုင်ငံရဲ့ဗန်လုံကလက်လီလက်ကားဈေးကွက်အခြေအနေအခွန်ကောက်ခံမှုနှုံးထားတွေ၊ဗန်နာရေးစာယာပြည်ပြွန်ပြောင်းလဲမှုတွေကိုအဲ့ဒီပွဲမှာဆွေးနွေးကြမှာပါ။ဘန်ကောက်မှာဒီပွဲကိုကျင်းပတာဟာထိုင်းနဲ့မြန်မာနိုင်ငံကြားပုံသွဲမှုနဲ့ရင်းနှီးမြှုပ်နှံမှုကိုတိုးတက်လာဖို့ရည်ရွယ်တာလို့မြန်မာနိုင်ငံစာယာထိုင်းတန်မအ အဲဒီစွန်းဦးပိုင်းမှာတော့မြန်မာနိုင်ငံရဲ့စွန်းရင်လျှက်စိုက်စိုက်ပျိုးမှုမျိုးရေးဝင်ရောက်လောက်ကင်လိုတဲ့ထိုင်းရင်းနှီးမြှုပ်နှံသူတွေကိုအခွင့်အလမ်းတွေဖန်တီးပေးဖို့ရှိရဲလို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကော်ပိုရိတ်များညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုချုပ်ဦးသက်စင်လွင်ကပြောပါရဲလက်တလုံးမှာတော့ထိုင်းနိုင်ငံဟာမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံတဲ့နိုင်ငံတွေထဲမှာနံပါတ်၄နေရာကရပ်တည်နေပြီးရင်းနှီးမြှုပ်နှံမှုတန်ဖိုးအမေရိကန်ဒေါ်လာ7ဘီလီယံအထိရှိရဲလို့သိရပါရဲဒါအပြင်ထိုင်းနိုင်ငံရဲ့ကုန်သွယ်ရေးဝန်ကြီးဌာနရဲ့စင်အယထိုင်းမြေမှာကုန်သွယ်ရေးဟာပြီးခဲ့တဲ့နှစ်ဝက်ကုန်သွယ်မှုထက်ပိုမိုတ